ဒီဘက်ကလည်းပြန်ဝင်ရပါတော့ဒီဖက်ဇာထွင်းကိုထွင်းတဲ့တချင်းတွေပေါ့နော်အဲ့တချင်းတွေကအရန်ကိုအတိတ်ပဲလည်းရှိရဲပြီးရင်မူတည်ခန်းစားချက်ကိုဦးစားပေးတယ် expression တွေလည်းများတယ်ပြီးရင်နှုတ်ဆက်ရလည်းအသေးစိတ်ကြတယ်ဆိုတော့ဒီမှာတော့ကအရန်ကိုတာဝန်ကြီးပါတယ်ဒီဘက်ဒီမှာရွေးထားတဲ့တချင်းကအနိုင်ဘောအမျက်ရည်ဆက်များပါအရန်တာဝန်ကြီးပါတယ်အဲ့တချင်းက note အသွားလာပြီးရော expression မိုင်းတွေမှာကောခန်းစားချက်တွေရောအရန်ကိုလေးနက်ပါတယ်ဟောဒီမှာအကောင်းဆုံးစူးစမ်းပြီးဆိုသားမှာပါပြီးခဲ့တဲ့ပွဲစဉ်ကဒီမှာတော့ hit song ဖြစ်ခဲ့တဲ့တချင်တွေပေါ့နော်အကောင်းဆုံးဆိုခဲ့ပါတယ်ဒါပေမဲ့အားတော့သိမရဘူးပေါ့နော်မာရွေးနာလေးရှိရဲ key ဝင်နေပါလေပေါ့နော် safe ဖြစ်သွားတယ်ပြောတော့အရန်ကိုပျော်ပါတယ် safe ဖြစ်သွားပါတယ်ဒီမှာအခိုင်လေးအခုlevel 4ပေါ့နော် top 95 ပါလာပါပြီးတော့ရန်ကျေးဇူးတင်ပါတယ်ခုလိုအားပေးတဲ့အတွက်ကောတခဲနဲ့အားပေးကြတဲ့အတွက်ညီမမအားနည်းချက်ရှိနေသေးပေမဲ့လည်းသူပြည့်တက်ကြီးရဲ့အားပေးမှုကြောင့်လည်းညီမခုချိန်ထိရည်တည်နိုင်တာပါဆက်ပြီးတော့လည်းအားပေးကြပါအောင်လို့အကုန်လုံးညီမကိုအားပေးရပြည့်တက်ကောညီမ idol ကိုကြည်နေတဲ့ပြည့်တက်တွေအကုန်လုံးညီမကိုဆက်ပြီးအားပေးကြပါအောင်လို့ညီမစမ်းကုန်ကြိုးစားပါမယ်ဒီထက်ပိုကြိုးစားပါမယ်လို့ဟုတ်ကဲ့Tune in.